အားလုံးပဲမင်္ဂလာပါဘောမြင့်မှာ ဒါပေမဲ့အဆိုပါပွဲပြီးတဲ့နောက်ပိုင်းမှာတော့အီတာရဲ့နာမည်ကပြောက်ွယ်သွားပြီးတော့နောက်ဆုံးရုရှားကလပ်အသင်းမှာကစားနေရဆိုတဲ့သတင်းအစားနာကသာရရှိခဲ့တော့တာပဲဖြစ်ပါတယ်။နာမည်နဲ့အိုရီဂီလီဗာပူးနောက်ခံလူအလက်ဇန်ဒါအာနိုရဲ့လက်တပြတ်ထောက်ခံဖို့ကိုအဆုံးသတ်ပြီးတော့မှဘာစီလိုနာအသင်းကိုချန်ပီယံလိဂ်ကနေထွက်ခွာသွားစေခဲ့တာကတော့တက်စင်မူအိုရီဂီပဲဖြစ်ပါတယ်။အိုရီဂီအနေနဲ့တ
တေချာရာမှာတော့ဘာစီလိုနာကိုချန်ပီယံလိအစီမီဖိုင်နယ်မှာဖြုတ်ချခဲ့တဲ့ပွဲကတော့အိုရီကီကိုနာမည်ကျော်ကြားစေခဲ့တာကတော့အသေးစားပဲဖြစ်ပါတယ်။နံပါတ်3မာချီတာမန်ချက်စတာယူနိုက်တက်အသင်းမှာပွဲထွက်ပြီးတော့နာမည်ကျော်လာခဲ့တဲ့ဒီလူငယ်ကစားသမားလေးဖျောက်သွားပြီလေ။တကယ်တော့မာချီတာကသူ့ခေတ်သူ့ခါကတော့အလားအလာအယံဝန်ကောင်းတဲ့လူငယ်ကစားသမားတူဖြစ်ခဲ့ပါတယ်။2008-2009ဘောလုံးရာသီမှာမန်ချက်စတာယူနိုက်တက်အသင်းနဲ့အက်စတန်ဗီလာအသင်းတို့ရဲ့ပွဲမှာတစ်ဖက်2ဂိုးစီသေရေးကြနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲတောင်ပိုင်းကစားသမားနာနီရဲ့နေရာမှာမာချီတာဆိုတဲ့လူငယ်ကစားသမားလေးတစ်ယောက်ဝင်ရောက်လာခဲ့ပါတယ်။မကြာမီမှာပဲအက်စတန်ဗီလာရဲ့နောက်တန်းကစားသမားတစ်ယောက်ကိုအေရီးယားထဲမှာပဲလှလပပလှည့်ထွက်ပြီးတော့မာချီတာကမန်ချက်စတာယူနိုက်တက်အသင်းအတွက်အနိုင်ကိုသွင်းယူပေးနိုင်ခဲ့ပါတယ်။မာချီတာရဲ့နာမည်ကျော်ကြားမှုကအဲ့ဒီပွဲမှာစတင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့အကြောင်းအရာတွေကမာချီတာအတွက်ထင်ထားသလိုမဖြစ်ခဲ့ပါဘူး။မာချီတာရဲ့ကစားသမားဘဝဒဏ်ရာပြဿနာတွေနဲ့နှိစက်မှုတွေအပြင်အကြိမ်ကြိမ်အငှားထွက်ကစားခဲ့ရတာနဲ့ပဲအဆုံးသတ်ခဲ့တာဖြစ်ပါတယ်။နံပါတ်၄ Angelo Charasteas ပရိသတ်ကြီးအနေနဲ့ Euro 2004ပြိုင်ပွဲအကြောင်းကိုကောင်းကောင်းသိမယ်ဆိုရင်တော့ဒီနာမည်ကိုမစိမ့်လောက်ဘူးလို့ထင်ပါတယ်။ဟုတ်ပါတယ်။ Charasteas ကတော့ Euro 2004ပြိုင်ပွဲမှာ Greek အသင်းအတွက်သူရဲ့ကောင်းဖြစ်ခဲ့တဲ့သူပါ။ဘောလုံးပွဲမှာဂရိအသင်းအတွက်အနိုင်ကိုသွင်းပေးပြီးတော့နာမည်ကြီးပေါ်တူဂီအသင်းကိုဖြုတ်ချခဲ့တာကတော့ Charasteas ပဲဖြစ်ပါတယ်။ဒါပေမဲ့ Euro 2004ပြိုင်ပွဲပြီးတဲ့နောက်မှာတော့ Charasteas ဟာထင်သာသလောက်နာမည်မကြီးလာခဲ့ပဲနဲ့မိမယ်ပြောက်ွယ်သွားတာပဲဖြစ်ပါတယ်။ဒါပေမဲ့ဂရိသားတွေကတော့သူတို့နိုင်ငံအတွက် Euro ဖလားကြီးရယူပေးခဲ့တဲ့သူကိုတော့မေ့သွားကြမှာမဟုတ်ပါဘူး။နံပါတ်5 TOD ပရီးမီးယားလိပရိသတ်တီကတော့ Newcastle အသင်းမှာကစားခဲ့မှုတဲ့ Ivory Coast ကစားသမား TOD ကိုမှတ်မိမယ်ထင်ပါတယ်။တကယ်တော့ TOD အနေနဲ့ဘယ်တော့မှကြီးကျယ်တဲ့ကစားသမားမဖြစ်ခဲ့ပါဘူး။ဒါပေမဲ့ TOD ကိုနာမည်ကြီးစေခဲ့တဲ့ပွဲစဉ်တစ်ခုတော့ရှိပါတယ်။အဲဒါကတော့2011ခုနှစ်မှာအာဆင်နယ်အသင်းနဲ့ Newcastle အသင်းတို့ရဲ့ပွဲစဉ်မှာအာဆင်နယ်အသင်းကပထမပိုင်းအပြီးမှာ၄ဂိုးပြတ်နဲ့အနိုင်ရနိုင်ခဲ့ပါတယ်။ဒါပေမဲ့ပွဲပြီးမှာတော့တစ်ဖက်၄ဂိုးစီသေရေချသွားခဲ့ပါတယ်။အခုလိုမျိုးသေရေဖြစ်သွားစဉ်မှာ Newcastle အသင်းအတွက်၄ဂိုးမြောက်ကိုတော့ TOD ကအေရီးယားထိပ်ခလန်းလန်းကနေပြီးတော့မှညီမကျပေါ်ကန့်သွင်းခဲ့တာပဲဖြစ်ပါတယ်။အဲ့ဒီဘွဲကနေစပြီးတော့ TOD လို့လူသိများလာခဲ့ရတာပဲဖြစ်ပါတယ်။ TOD ရဲ့ကစားသမားဘွားကတော့မကောင်းမွန်ခဲ့ပဲနဲ့2019ခုနှစ်မှာတော့တရုတ်ကလပ်ဘေကျင်းမှာကစားနေတဲ့ TOD ဟာလေ့ကျင့်ခန်းဆင်းနေစမှာပဲရုတ်တရက်နှလုံးခုန်ရက်ပြီးတော့အသက်သေဆုံးသွားခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးဆဲဝင်စားကြရကောင်းတဲ့အားကစားသတင်းတွေကိုအမြဲအပြတ်နားဆင်ကြနေဆိုရင်တော့ကျမတို့ရဲ့ဗောမြင့်မာ Channel လေးကို Like and Subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်။